ပြည်သူနီတိဗုဒ္ဓအဆုံးအမတွေတင်ကြားပေးတဲ့ဗုဒ္ဓဓမ္မကျောင်းကိုပြင်မနာမျိုးမစိုးရင်ပရိယတ္တိစာသင်တိုင်းမှာဒီနှစ်နှစ်လဲဇွန်လတည်းကစပြီးဖွင့်လှစ်တင်ကြားပေးနေပါတယ်အဲ့ဒီလိုတင်ကြားပေးရမှာနည်းစနစ်ပိုင်းအနေနဲ့အရင်ကလိုဆရာဆရာမတွေကဖတ်ပြပြောပြတဲ့ဆရာဗဟုပုစနစ်အတိုင်းမဟုတ်ပဲကလေးတွေကိုယ်တိုင်ကစဉ်းစားလက်ခံလာစေတဲ့စနစ်မျိုးနဲ့တင်ကြားပေးနေတာဖြစ်ပါတယ်ဘာဒါတွေကမကောင်းဘူးဒါတွေကကောင်းတယ်လို့ခွဲခြားသိမြင်သွားလို့ရှိရင်တပြေးတပြေးနဲ့ဒီကလေးတွေဟာတိုးတက်လာမယ်ဝင်ကြီးလာမယ်သိမ်ဝေးလာမယ်တပြေးတပြေးနဲ့ဒီအချင်းဆက်ခြားစားမှုတွေပပျောက်သွားနိုင်တယ်လို့ပဲယုံကြည်ပါတယ်အဲ့လိုယုံကြည်ချက်နဲ့ပဲဒီကလေးတွေအတွက်တင်ကြားတဲ့အခါမှာကလေးတွေကိုဗဟုပြုပြီးတော့တင်ကြားတယ်ကလေးတွေကိုဗဟုပြုပြီးတင်ကြားတဲ့အခါကျတော့စားတင်ခြင်းအောင်ဆွဲဆောင်ပြီးတော့အဟာရကျွေးမွေးလေးတွေတဲ့ကြောင်မှုဖြစ်အောင်အဲ့ဒါကစားနီးလေးတွေလှုပ်ပေးတာလေးတွေဟိုကကလေးဘိုးပြုစနေနဲ့တင်ကြားနီးနဲ့တင်ပေးရတယ်အခုလိုဗုဒ္ဓဓမ္မကျောင်းတွေမှာတင်ကြားပေးနိုင်မှုအတွက်ရန်ကုန်မြို့ဓမ္မစကူးဖောင်ဒေးရှင်းနာမည်ကျော်ဆရာတော်ကြီးတွေကပထမတန်းဒုတိယတန်းနဲ့တတိယတန်းအစင်းဆိုပြီးသင်ယိုညွန်းနှန်းပြတန်းစာအုပ်တွေကိုထုတ်ဝေပေးထားပါတယ်လာမယ့်နှစ်တွေမှာအလေတန်းအဆင့်တင်ယိုးညွန်းတန်းဆောင်တွေထွက်ဖို့စီစဉ်ဆောင်ရွက်နေတယ်လို့လည်းသိရပါတယ်။ဒီဖောင်ဒေးရှင်းကနေပြီးတော့ပေါ့နော်။ကျွန်တော်တို့ဟောပေါ့ဆရာပြည့်တင်ပြီးခေါ်ပါတယ်။ခေါ်တဲ့အတွက်ကြောင့်ရန်ကုန်မြေကြားအကြောင်းမှသွားပြီးတက်ရပါတယ်။အဲဒီမှာတက်ရတာတော့ဟိုဆောင်အနေနဲ့ရဲရဲကပေါ့နော်ဆရာမတွေအယောက်80လောက်ရှိပါတယ်။အဲဒီမှာသူကဒီတင်ယိုးအတိုင်းပေါ့နော်။တင်ယိုးအတိုင်းနဲ့တနိုင်ငံလုံးကိုသူကဒီတင်ယိုးအတိုင်းလေးနဲ့တင်မှဖြစ်တဲ့အတွက်ကြောင့်သူကတင်ယိုးနဲ့အညီပေါ့နော်။သင်ငန်းစာတွေတေချာသင်ပေးပါတယ်။အဲ့လိုသင်ပေးပြီးရခါကြမှာသင်တန်းဆင်းပြီးမှအခုဒီလက်တွေ့ပေါ့နော်။ကလေးတွေကိုပြန်ပြီးတော့သင်ရတာပါ။တန်းဆိုရင်သူကအပြင်စတိတ်ကျောင်းမှာတန်းဆိုရင်ဒီသင်ငန်းစာဓမ္မစကူကလည်းတန်းမင်းသင်ရတာပါ။အာနှစ်တန်းဆိုရင်နှစ်တန်းစာပေါ့နော်။သူအစဉ်စဉ်လေးအဲ့လိုမျိုးသင်ယူတိုင်းလေးသွားရတဲ့အတွက်ကြောင့်အမီပေါ့ဘယ်လိုပြောမလဲ။အရန်ကိုစစ်စစ်နေကြပါတယ်ဒီသင်ယူလေးက။ကလေးတွေရဲ့သူတို့မှတ်ညံပေါ့နော်။မှန်နိုင်တဲ့စွန့်ရင်နဲ့ကြိုက်မဲ့တင်ယူလေးတွေရေးပေးထားတဲ့အတွက်ဒီတင်နေရတဲ့အရန်ကောင်းပါလေ။ကျမတို့ဒီမှာတကယ်လက်တွေ့လုပ်ရတဲ့အခါမှာလည်းအရန်ထီရောက်ပါတယ်။အခုလိုဗုဒ္ဓတရားတော်စုဆုံးမမှုတွေကိုပြည်သူနီတိအနေနဲ့ပြန်လည်ပြီးဖော်ထုတ်လိုက်တဲ့အတွက်ကလေးငယ်တွေအနေနဲ့ယဉ်ကျေးသိမ်မွေ့မှုတွေပုံမလာလိမ့်မယ်လို့လည်းသင်ကြားပေးနေတဲ့ဆရာဆရာမတွေကိုယ်တိုင်ကယုံကြည်မှုအပြည့်ရှိပါတယ်။ဒီတင်နန်းတွေကျမတို့ဖွင့်လိုက်တာနဲ့ဒီကျောင်းတွေဖွင့်လိုက်တာနဲ့ပြန်တဲ့ကလေးတွေရဲ့သူတို့ရဲ့စိတ်ထဲမှာရှိနေတဲ့ညှဉ်းနွမ်းနေတဲ့စိတ်တက်ရေးရာတွေပေါ့နော်စိတ်ကောင်းလေးတွေထားတတ်လာတယ်နောက်တစ်ခါကျတော့ဒီကလေးတွေကဘာတွေဖြစ်လာတော့ဆိုတော့အရင်တုန်းကမသိခဲ့တာတွေသိလာတဲ့ပြန်မှုသူတို့ရဲ့သွားပုံလာပုံနေပုံထိုင်ပုံကအစပေါ့လေရင်ကျေးတိမ်မွေ့လာတာတွေအခုအတန်းထဲမှာဆိုကျွန်တော်တို့မေးလိုက်တယ်ဆိုရင်ပဲညာပြောတာမရှိတော့တော့ဘာလို့ဆိုတော့ကျွန်တော်တို့ကအခုညာပြောရင်မှုတာဝါဒကထိုက်မယ်လို့လည်းပြောလိုက်လိန်ညာမပြောရဲတော့အဲသူတို့အဲ့လိုပေါ့ပြင်မနာမြုပ်နယ်မှာပြည်သူနီတိလောကုတ္တရာစာပေဗုဒ္ဓအဆုံးအမတွေကိုတင်ကြားပေးနေတဲ့ဗုဒ္ဓဓမ္မကျောင်း၄ကျောင်းရှိပြီးနောက်ပိုင်းမှာလည်းမြို့ပေါ်နဲ့ကျေးရွာအနှံ့မှာဓမ္မကျောင်းတွေကြဲကြဲပြန့်ပြန့်ဖွင့်လှစ်တင်ကြားနိုင်မှုအတွက်ဓမ္မကျောင်းဆရာပြည့်ဆင့်ပွားတင်နန်းတွေပို့ချဖို့ရှိတယ်လို့သိရပါတယ်ရှင်